ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမထားအစရီရဲ့9ရက်သတင်းများအတွက်2023ခုနှစ်တလပိုင်းအတွက်တဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe နေပြီးအားပေးသွားကြပါ like and share လေးလည်းလုပ်ပေးကြရပါလို့လေးစားစွာတောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးသောသမင်ရှင်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာမလေးထိုင်းစရီရဲ့ခொနဲ့သားမီးများအတွက်တလပိုင်းအတွက်တလသာတဲလိုပင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်တော့အခုကတနင်္ဂနွေကနေစပြီးတော့ဆရာမဖတ်ကြားဟောပြောပေးသွားမှာဖြစ်ပါတယ်เนาะအဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့ဆိုလို့ရှိရင်เนาะ January လတွေမှာအလုတ်ကိုင်းနေဖြစ်ထွန်းအောင်မြင်မဲ့အချိန်ကိုရောက်နေပါပြီစီးပွားရေးတွေမှာဆိုလို့ရှိရင်မိမိတို့ရဲ့ရည်မှန်းချက်ရည်ရွယ်ချက်တွေအထမြောက်အောင်မြင်မဲ့အချိန်မှာစီးပွားရေးမှာစူးစမ်းရစူးစမ်းသလောက်အောင်မြင်ဖြစ်ထွန်းတဲ့အချိန်ရောက်ပြီမို့လို့မိမိတို့အနေနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ပို့ပြီးတော့စူးစမ်းတင်ပါတယ်စူးစမ်းရင်စူးစမ်းသလောက်အခွင့်အလမ်းတွေရရှိမှာဖြစ်တဲ့အတွက်ကြောင့်မလို့မစူးစမ်းဘဲနဲ့အေးအေးဆေးဆေးနေနေတဲ့သူတွေဆိုလို့ရှိရင်တော့အောင်မြင်မှုနဲ့အလန့်ဝင်နိုင်ပါတယ်။စီးပွားရေးမှာဆိုလို့ရှိရင်လည်းမိမိတို့ရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းကိစ္စတွေ၊လုပ်ငန်းဆောင်တာကိစ္စတွေအဆအဆအရအဆင်ပြေအောင်မြင်နိုင်ပါတယ်။အဲ့တော့ငွေကြေးဆုံးရှုံးထားတဲ့တနင်္ဂနွေသားသမီးတွေရှိတယ်ဆိုလို့ရှိရင်ဒီ January လထဲမှာတနင်္ဂနွေသားသမီးတွေကငွေကြေးတွေပြန်လဲပြီးတော့ရနိုင်ပါတယ်။ကုန်ကျထားတဲ့ငွေတွေပြန်ပြီးရနိုင်ပါတယ်။တခုတော့ရှိပါတယ်။ဖြက်လန်းစီးပွားရေးဆိုလို့ရှိရင်တော့တိတ်ပြီးတော့အကျိုးမပေးနိုင်ပါဘူး။မိမိတို့ရဲ့လုပ်ငန်းကိုင်ခန်းနေဒိုးတက်အောင်မြင်လာလိမ့်မယ်။ရောင်းအားဝယ်အားတွေကောင်းလာမယ့်အချိန်တစ်ခုဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးရဲ့အနေနဲ့ဝန်ထမ်းအလုပ်တွေပြုလုပ်နေတဲ့သူတွေဆိုလို့ရှိရင်လည်းရာထူးတွေတိုးကိန်းရှိတယ်။ဒါပေမဲ့လုပ်ငန်းတာဝန်နေတော့လုပ်ငန်းတာဝန်နေတော့အရန်ပြီလာနိုင်ပါတယ်။အိုးသစ်အိမ်သစ်နေရာသစ်ကိုပြောင်းရွှေ့ရခြင်းကြုံတတ်ပါတယ်။ရွေးရနေတဲ့ရင်းကောင်းနေဝင်လာနိုင်ပါတယ်အခြေမှဆိုလို့ရှင်တနင်္ဂနွေသားသမီးရဲ့အနေနဲ့ January လထဲမှာတာယာချမ်းမြေ့မှုတွေရလာနိုင်ပါတယ်ချစ်သူမရှိသေးတဲ့တနင်္ဂနွေသားသမီးတွေဆိုလို့ရှင်ရင်လည်းချစ်သူအစ်စ်ကိုတွေ့ရနိုင်ပါတယ်အိမ်တော်ကြီးမှဆိုလို့ရှင်လည်းမိမိရဲ့အိမ်တော်ဘက်နဲ့ဒီ January လထဲမှာအနေငယ်ကတော့ကစားဖြစ်ပြီးစိတ်ချမ်းသာမှုလေးတွေပြန်ပြီးတော့ရရှိသွားနိုင်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဒီ January လထဲမှာအထူးကံကောင်းနေတဲ့နေသားသမီးတွေပဲဖြစ်ပါတယ်အဲ့တော့မိတို့ရည်ရွယ်ထားသမျှကြိုးစားထားသမျှအားလုံးအသီးပွင့်နေခံစားရမယ်လားတလားလို့လည်းပြောလို့ရပါတယ်ရှင်အဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့ January လထဲမှာဝတ်ဆင်သင့်တဲ့အယောင်ကအစိမ်းအောင်ပါတာလေးတွေဝတ်လို့ရပါတယ်အစိမ်းရင်အောင်တော့လည်းကောင်းအစိမ်းနုရောင်တော့လည်းကောင်းဝတ်ဆင်လို့ရပါတယ်ကံကောင်းစေတဲ့အယောင်ကအစိမ်းနုအစိမ်းရှင်နောက်ခုစလုံးပါเนาะအဲ့တော့ကံကောင်းစေတဲ့ကဏ္ဍအနေနဲ့ကတော့တနင်္ဂနွေသားသမီးတွေက January လထဲမှာ4ကဏ္ဍနဲ့6ကဏ္ဍတို့ပဲဖြစ်ပါတယ်ဒီကဏ္ဍလေးတွေကိုအသုံးချပြီးတော့မိမိတို့လိုအပ်တဲ့လုပ်ငန်းဆောင်တာကိစ္စရဲ့အသီးသီးမှာအသုံးပြုလို့ရပါတယ်အဲ့တော့ကန်စာတာတွေပို့ပြီးတော့အောင်မြင်တဲ့အောင်မြင်အောင်ကန်စာတာတွေပို့ပြီးတော့ပွင့်လန်းတည်ထက်ပွင့်လန်းအောင်တနင်္ဂနွေသားသမီးတွေအနေနဲ့ကကြတော့မိမိတို့ရဲ့အိမ်ဖျားမှာပေါ့နော်ခရီးညွန့်ချောင်းညွန့်လူရန်မှာရွှေကြည်စနွဲ့မကင်း6တုံးလူရန်ပြီးတော့လူရဆူတောင်းပေးပါဒါဆိုလို့ရှိရင်တနင်္ဂနွေသားသမီးဆရာမရဲ့မိတ်ဆွေတွေအကုန်လုံးအနေနဲ့ January လထဲမှာကန်စာတာတွေပို့ပြီးတော့ကောင်းလာမှာပဲဖြစ်ပါတယ်เนาะအခုတကားဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါခင်ဗျာအခုတကားဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ပဲဖြစ်ပါတယ်မင်းမြင်မောโอเคတဲ့ပါလေโอเคလည်းမသိဘူးတော့ဆန်းကျေးဇူးပါတဲ့ဟုတ်ကဲ့ပါကျေးဇူးပါအဲ့တော့တနင်္လာသားသမီးတွေပေါ့နော်တနင်္လာသားသမီးတွေကလည်း January လထဲမှာဆိုလို့ရှိရင်ကံကောင်းမလားကံဆိုးမလားဆိုတော့တနင်္လာသားသမီးတွေက January လထဲမှာကံကောင်းပါလိမ့်မယ်မချောစုခိုင်မင်္ဂလာပါမင်္ဂလာညချမ်းလေးပါအမကြီးအဲ့တော့တနင်္လာသားသမီးတွေအနေနဲ့ January လထဲမှာအထူးကံကောင်းမဲ့နေ့တစ်နေ့ဖြစ်ပါတယ်ဒါပေမဲ့မိမိတို့စူးစမ်းထားတဲ့စူးစမ်းမှုတွေကိုချက်ချင်း
အသီးပွင့်မခံစားနိုင်ရသေးတဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဇန်နဝါရီလထဲမှာစိတ်ရှည်တီးခံလမ်းကြောင်းမှန်ဆိုသလိုပဲအဲစိတ်ရှည်ပါတီးခံပါအရာရာကိုစောင့်ဆိုင်ပါနောက်ဆုံးမှာအောင်မြင်မှုကိုရလာနိုင်သလိုငွေကြေးတွေလည်းအရန်ကိုပွင့်လန်းတိုးတက်လာနိုင်မယ်အဲအချိန်လည်းဖြစ်ပါတယ်အဲ့တော့မိမိကိုယ်ကိုရုံရုံကြည်ကြည်နဲ့ပြုလုပ်ရမယ်အဲအလုံးမှန်သမျှပေါ့နော်ကိုကကိုယ့်ရဲ့စိတ်ထဲမှာကောင်းတာတွေတွေးထားရင်ကောင်းတာတွေဖြစ်လာမှာဖြစ်တဲ့အတွက်အလုံးလုပ်တဲ့အခါမှာတနင်္လာသားသမီးတွေကဇန်နဝါရီလထဲမှာစိတ်မှာတထစ်ချအောင်မြင်နေမယ်လို့ယုံကြည်ပြီးတော့ပြုလုပ်ပါဒါမှသာလဲမိမိတို့ရဲ့လုပ်ငန်းကိုင်ငန်းတွေကအဆက်ဆက်အရာအဆင်ပြေအောင်မြင်မှာပဲဖြစ်ပါတယ်အဲ့တော့ဒီဇန်နဝါရီလထဲမှာရည်ရွယ်ချက်ကြီးကြီးမားမားလုပ်ဖို့ရှိတဲ့တနင်္လာသားသမီးတွေလုပ်ငန်းကိုင်ငန်းတွေလှုပ်ဆောင်ဖို့စီးပွားရေးလုပ်ငန်းတွေကြီးကြီးမားမားဆုံးဖြတ်ချက်ချစရာရှိရဆိုလို့ရှိရင်အကောင်းဆုံးအချိန်ဖြစ်ပါတယ်ဆုံးဖြတ်ချက်တွေကိုခိုင်ခိုင်မာမာချဖို့လိုပါတယ်အဲ့တော့လုပ်ငန်းကိုင်ငန်းအနေနဲ့ပတ်သက်ပြီးတော့အသီးပွင့်တွေခန်းစားနိုင်ရမယ်ကာလတစ်ခုဖြစ်ပါတယ်အဲ့တော့ပညာရေးတွေရည်မှန်းချက်တွေအထမြောက်အောင်မြင်နိုင်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ခုနတင်းကုန်နေတာပါပဲအဲ့တော့တင်းနာသားသမီးတွေအနေနဲ့ကတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ခေါင်းကြိုက်တာခေါင်းမူတာလေးတော့အနည်းငယ်ခန်းစားနိုင်ရပါတယ်နိုင်ငံသားသွားဖို့စီစဉ်ထားတဲ့တင်းနလာသားသမီးတွေဆိုလို့ရှိရင်နိုင်ငံသားသွားရကိန်းတွေကြုံရနိုင်ပါတယ်เนาะနိုင်ငံသားသွားရကိန်းတွေကြုံရနိုင်ပါတယ်အဲ့တော့ကန်စာတာအထူးကောင်းနေပါပြီသို့တော်လည်းပဲအခြေအမှတော့အနေငယ်ကရောက်ကဆာဖြစ်စရာလေးတွေကြုံရနိုင်တယ်လို့အနောက်ရှက်လည်းကြုံရနိုင်ပါတယ်အိမ်တော်ကြီးမှာလည်းဂျားလူဝင်နောက်ရှက်တွေတချို့မလို့တင်းနလာသားသမီးတွေအနေနဲ့ဒီဇန်နဝါရီလထဲမှာဆိုလို့ရှိရင်အိမ်တော်ကြီးမှာတကြက်ကြက်ဖြစ်နေမဲ့အချိန်ကာလအိမ်တွင်းမသားမယားဖြစ်နေမဲ့အချိန်ကာလတခုလို့လည်းပြောလို့ရပါတယ်နော်အဲ့တော့တင်းနလာသားသမီးတွေအနေနဲ့ကတော့အိမ်တော်ကြီးအခြေကြီးကတော့အနေငယ်ကန်ညံ့နေစီးပွားလက်လာပါတော့ပို့ပြီးတော့အောင်မြင်တိုးတက်ဝင်လန်းလာမှာပဲဖြစ်ပါတယ်နော်အဲ့တော့ကန်ကောင်းစီတဲ့ကနန်းအနေနဲ့ကဆိုလို့ရှိရင်တင်းနလာသားသမီးတွေကအချိုးပေးကနန်းကဇန်နဝါရီလထဲမှာ၅ကနန်းဖြစ်ပါတယ်เนาะအဲ့တော့ကံကောင်းစီတဲ့အရောင်ကကြတော့နီညိုရောင်နဲ့အဝါရောင်ပဲဖြစ်ပါတယ်အဲ့တော့တင်းနလာသားသမီးတွေဇန်နဝါရီလထဲမှာအရေးကြီးကိစ္စတွေရှိမယ်ဆိုလို့ရှိရင်ဒီရောင်လေးတွေကိုအထူးဝတ်ဆင်ထားသင့်ပါတယ်ဝတ်ဆင်သွားသင့်ပါတယ်ပေါ့เนาะအဲ့တော့ပို့ပြီးတော့ကံကောင်းအောင်ဆိုလို့ရှိရင်တင်းနလာသားသမီးတွေကတင်းနလာနေမှာမိမိတို့အိမ်ကဖယားမှာစမူစာရှိခိုးလူရန်မှာပြီးတော့ယဟန်တန်ကတဘာဝကိုမျက်နှာတုပ်ပဝအပြာရောင်တစ်ချဲလူရန်ပြီးတော့မိမိတို့လိုချင်တဲ့ဆူတောင်းကိုဆူတောင်းပေးပါဒါကဇန်နဝါရီလထဲမှာပြုလုပ်ရမယ့်ရေဒီယာဖြစ်တဲ့အတွက်ဒီရေဒီယာနှစ်ချိန်တော်၎င်းတစ်ချိန်နဲ့တော်၎င်းသုံးချိန်တော်၎င်းမိမိတို့ရဲ့အခက်အခဲရှိရင်ရှိသလိုကြုံရင်ကြုံသလိုပြုလုပ်ပေးပါနော်အခုတကားဆလန်နာစီယာမှာကတော့အင်္ဂါသားမိများအတွက်ဟောဆယ်ကြီးပဲဖြစ်ပါတယ်ခင်ဗျာမဲမဒီမင်္ဂလာပါအမင်းနဲ့ရွာလွန်းနေတဲ့မင်္ဂလာပါနော်အဲ့တော့အခုကတနင်္ဂနွေရဲ့တနင်္လာရဲ့ဟောပြောပေးသွားပြီပဲဖြစ်ပါတယ်အခုတခါဟောပြောပေးမှာကအင်္ဂါသားသမီးတွေအတွက်ပဲဖြစ်ပါတယ်နော်အင်္ဂါသားသမီးတွေပါအင်္ဂါသားသမီးတွေအနေနဲ့ကကြတော့ဇန်နဝါရီလထဲမှာအခက်အခဲပြဿနာလေးတွေအနေငယ်ကြုံရနိုင်တယ်။စီးပွားရေးတွေမှာမိမိတို့မျောမဲမျောမန်းသလောက်အခြေအနေတွေမရနိုင်တဲ့အတွက်ကြောင့်မလို့အဲစီးပွားရေးတွေမှာအရင်ရင်းနှီးမြှုပ်နှံမှုမတင်သေးတဲ့ကာလတစ်ခုဖြစ်ပါတယ်။လုပ်ငန်းကိုင်ငန်းတွေမှာအထစ်ထင်းငေါငေါလွဲချော်နေတာလေးတွေကြုံရနိုင်ပါတယ်။ဒီကြားထဲမှာလည်းအဲငွေကြေးရစရာရှိတဲ့သူတွေဆိုလို့ရှိရင်လည်းငွေကြေးဒီပြန်မရနိုင်ပဲနဲ့ဆုံးရှုံးရခင်းအောင်ကြုံရနိုင်ပါတယ်เนาะအဲ့တော့အင်္ဂါသားသမီးတွေအနေနဲ့သို့တော်လည်းပဲအခက်အခဲပြဿနာတွေကိုဖြည်းဖြည်းချင်းရင်ဆိုင်ဖြေရှင်းသင့်တဲ့အချိန်ကာလတစ်ခုပါအဲဒေါသကိုရှေ့ထားပြီးတော့စိတ်လိုက်မှန်ပါလောက်တာမျိုးတွေပြီးတော့ကိုစိတ်ရှိရင်ရှိတယ်လို့ပေါ့နော်ကိုစိတ်ရှိရင်ရှိတယ်လို့မျိုးအဲရှူရှူတိုင်တိုင်လုပ်တယ်ဆိုလို့ရှင်တော့အင်္ဂါသားသမီးတွေအနေနဲ့ဒီဇန်နဝါရီလထဲမှာအမားတွေကြုံရနိုင်ပါတယ်เนาะအဲ့တော့ယာရုတိုးဆောင်ဆိုင်နေတဲ့အင်္ဂါသားသမီးတွေရှိရဆိုလို့ရှင်လဲယာရုတိုးဖို့အချိန်ကာလတွေနှောင့်နေနိုင်ပါတယ်မိမိတို့လုပ်နေတဲ့လုပ်ငန်းကိုင်ငန်းတွေမှာအတိုက်ခံတွေပေါ်လာနိုင်ပါတယ်အိမ်နေရာအရွှေပြောင်းတွေကြုံနိုင်ပါတယ်ဦးသည့်အိမ်သည့်နေရာသည့်ကိုရောက်ရှိနိုင်ပါတယ်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့ဆိုလို့ရှင်ဒီဇန်နဝါရီလအထူး
သတိထားမယ်လားတလားလို့တော့ပြောရမှာပဲဖြစ်ပါတယ်စီအောင်စီကံရောက်တတ်တယ်ပြီးတော့ကျမရေးမှာဆိုလို့ရှိရင်လဲဝင်းကြိုက်တာဝမ်းပြတ်ဝမ်းလျှော့ဖြစ်တာလေးတွေကြုံရတတ်ပါတယ်အထူးသတိထားရှောင်ရမယ့်အကြောင်းကအင်္ဂါသားသမီးရဲ့အနေနဲ့ဇန်နဝါရီလထဲမှာအနက်ရောင်ကိုလုံးဝမဝတ်ဆင်သင့်ပါဘူးเนาะအနက်ရောင်ဝတ်မယ်ဆိုလို့ရှိရင်မိမိတို့အနေနဲ့အခြေအိမ်အောင်ရေးတွေမှာပြဿနာလေးတွေပေါ်လာနိုင်တယ်အလုံးငန်းကိုင်ငန်းနေလဲမပွင့်လန်းမတိုးတက်တော့ဘဲနဲ့လက်ပိတ်နေတဲ့အနေအထားတစ်ခုကိုကြာရောက်နိုင်ပါတယ်ပြီးတော့မိမိတို့မှာအဖေတော်၎င်းအမေတော်၎င်းရှိသေးတယ်ဆိုလို့ရှိရင်သတိထားပေးရပါမယ်အဖေအမေတို့ကိုကျမရင်ညံ့တတ်ပါတယ်လူလိန်ခံရတတ်ပါတယ်ငွေလိန်ခံရတတ်ပါတယ်အထူးသတိပြုရမယ်အင်္ဂါသားသမီးတွေပဲဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့အချိန်မှာဆိုလို့ရှိရင်လဲချစ်သူကမချစ်ဘူးတော့မဟုတ်ဘူးဒီဇန်နဝါရီလထဲမှာဆိုလို့ရှိရင်ကိုယ်အပေါ်ကိုတိတ်ပြီးတော့အချိန်မပေးနိုင်တာမျိုးတွေကြုံရနိုင်တာပေါ့နော်အိမ်တော်ရင်မှာဆိုလို့ရှိရင်လေဒီလိုပဲအိမ်တော်ရှင်အမျိုးသားကလည်းတော်လကောင်အမျိုးသမီးကတော်လကောင်ကိုယ့်ကိုဂရုမစိုက်တဲ့အချိန်နည်းမျိုးလေးတွေကြုံရနိုင်တယ်အဲ့တော့ကိုယ်စိတ်ကျဉ်တတ်မှုမရရှိနိုင်တဲ့အချိန်ကာလမျိုးဖြစ်နေနိုင်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့ဇန်နဝါရီလထဲမှာကံကောင်းစေတဲ့ကနန်းကနှစ်နဲ့ငါးပဲဖြစ်ပါတယ်เนาะကံကောင်းစေတဲ့အယောင်ဆိုလို့ရှင်เนาะအဖြူရောင်ကိုပို့ပြီးတော့ဝတ်ဆင်သင်ပါတယ်ဒါဆိုလို့ရှင်အင်္ဂါသားသမီးတွေကကံနေပို့ပြီးတော့ကောင်းလာမှာပဲဖြစ်ပါတယ်အဲ့တော့ဒီထက်ပို့ပြီးတော့ကံနေကောင်းသွားအောင်မိမိတို့ရဲ့မွေးနေ့ပေါ့เนาะအင်္ဂါနေ့ပေါ့အင်္ဂါနေ့မနက်မှာအိမ်ဖျားမှာပေါ့နှိုးထမင်းသုံးပကံလှူဒန်းပြီးတော့ဆူတောင်းပေးပါပန်းအနေနဲ့ဆိုလို့ရှိရင်နှင်းစီပန်းအနီရောင်12ပွင့်လှူဒန်းပေးရမှာပဲဖြစ်ပါတယ်เนาะဒါကအင်္ဂါသားသမီးတွေအတွက်ပါအခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအခုတခါဟောကြားပေးမှာကဗုဒ္ဓသားသမီးတွေအတွက်ပဲဖြစ်ပါတယ်ဗုဒ္ဓသားသမီးတွေကဆိုလို့ရှိရင်ဇန်နဝါရီလထဲမှာအောင်မြင်မှုတွေရှန်းရှန်းတောက်ဖြစ်မဲ့အချိန်ကာလဖြစ်တဲ့အတွက်မိရရဲ့စီးပွားရေးလုပ်ငန်းကိုင်ငန်းတွေမှာအဆအဆအရာတိုးတက်အောင်မြင်တော့မယ့်အချိန်ကိုကြာရောက်နေပါပြီ။မိတ်ဆွေဆွေမျိုးသားချင်းတွေကြောင့်တော့အနေငယ်ကရောက်ကစားလေးတွေဖြစ်နိုင်တယ်။ကိုယ့်ရဲ့လုပ်ငန်းကိုင်ငန်းတွေမှာအချစ်ချင်းငေါငေါအလွဲလွဲချော်ချော်လေးတွေဖြစ်နိုင်ပါတယ်။အဲတော့မိမိတယောက်တည်းလုပ်မယ်ဆိုလို့ရှိရင်တော့အဆအဆအရာအောင်ပွဲခံရမယ့်အချိန်ကာလလို့တော့ပြောလို့ရပါတယ်။ဒါပေမဲ့ပုံထူသားသမီးတွေအနေနဲ့စက်တူရှယ်ယာလုပ်ငန်းတွေအောင်မြင်လိမ့်မယ်။လုပ်ငန်းသစ်တွေပေါ်များလာလိမ့်မယ်စက်တူရှယ်ယာဆိုတော့အိမ်ကလူတွေနဲ့စက်တူရှယ်ယာလုပ်မယ်ဆိုလို့ရှိရင်တော့ဗုဒ္ဓသားသမီးတွေဒီဇန်နဝါရီလထဲမှာမကောင်းဘူးเนาะဆရာမပြောရဲစက်တူရှယ်ယာအလုပ်ဆိုတာကအပြင်ပေါ့ဆွေမျိုးသားချင်းတန်တော့ခံရတတ်တယ်အဲ့တော့ twin threat တတ်ထုရတနာပစ္စည်းတွေအကျိုးပေးမယ်ရွှေဝင်ကိန်းနေရှိတယ်ငွေဝင်ကိန်းနေရှိတယ်မိမိတို့လုံနိုင်ရင်လုံနိုင်သလောက်အကျိုးဖြစ်ထုံးမယ်ဇန်နဝါရီလတလလဲဖြစ်ပါတယ်အချိန်မှာဆိုလို့ရှိရင်တော့မိမိချစ်သူဆီကနေပြီးတော့ထူးဆန်းတဲ့ surprise ပေါ့နော်လက်ဆောင်တစ်ခုကိုရရှိနိုင်ပါတယ်။အိမ်တော်ရင်မှာဆိုလို့ရှိရင်လည်းမိမိရဲ့အိမ်တော်ဘက်ကဒီဇန်နဝါရီလထဲမှာကိုယ့်ကိုအရေးတကြီးကြီးနဲ့တစ်ချိန်လုံးကြည့်နေပြီးတော့တစ်ချိန်လုံးချစ်နေတာမျိုးကိုခံရနိုင်ပါတယ်။အချစ်ခံရမယ့်နေသားသမီးတွေပေါ့နော်ဗုဒ္ဓသားသမီးတွေပေါ့။အဲ့တော့ဗုဒ္ဓသားသမီးတွေအနေနဲ့ဇန်နဝါရီလထဲမှာဆိုလို့ရှိရင်စီးပွားရေးတွေပွင့်လန်းတိုးတက်မယ်ငွေကြေးတွေမိမိတို့မျှော်မှန်းထားသလောက်ရနိုင်တယ်။ကုန်မြန်ဆွနေရနိုင်သလိုမိမိတို့ကငွေလက်လွန်ထားတာရှိရင်လည်းပြန်ပြီးတော့ရရှိနိုင်ပါတယ်အဲ့တော့ဗုဒ္ဓသားသမီးတွေဒီဇန်နဝါရီလထဲမှာအထူးကံကောင်းနေပါတယ်ကံကောင်းစေတဲ့ကနန်းအနေနဲ့ကတော့ရှစ်ကနန်းပဲဖြစ်ပါတယ်ကံကောင်းစေတဲ့အယောင်ကအနက်ယောင်မှာကျမအေးနဲ့ပတ်သက်ပြီးတော့ဒူးနာရာခါနာရာလေးတွေဖြစ်တတ်ပါတယ်အထူးသတိထားပေးရမယ်ကာလပါအဲ့တော့ဒူးနာခါနာပြီးတော့အိပ်ရာတွေတော့မထင်မဖဲလဲနိုင်ပါတယ်ငွေကြေးကံကောင်းနေရဆိုပေမဲ့လေအဲ့တော့ဗုဒ္ဓတွေသားသမီးတွေအနေနဲ့ပို့ပြီးတော့ကံကောင်းအောင်ဆိုလို့ရှိရင်မိမိတို့အိမ်မှာရှိရပေါ့နော်အိမ်ဖျားကိုနန်းကြီးတုတ်တပွဲနန်းကြီးတုတ်တပွဲနဲ့နှင်းစီပန်းကိုပွင့်လူရန်ပေးပါနှင်းစီပန်းကအဖြူရောင်ဆိုရင်ပို့ပြီးတော့ကောင်းပါတယ်နှင်းစီပန်းအဖြူရောင်ကိုပွင့်လူရန်ပြီးတော့လူရာဆူတောင်းပေးပါဒါဆိုရင်ဗုဒ္ဓသားသမီးတွေကဇန်နဝါရီလထဲမှာကန်စာတာတွေပွင့်လန်းတိုးတက်လာမှာပဲဖြစ်ပါတယ်နော်ဂျန်နာဂျာတာပရိရဲ့တောက်ကြရဲ့စနေရဲ့ပေါ့နော်အခုတခါနာဆင်ရမှာကတော့ကြာသောပြည်သားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ
အခုတခါဟောကြားပေးမှာကဇာတာပရိသသမီးတွေအတွက်ပဲဖြစ်ပါတယ်ဇာတာပရိသသမီးတွေဟာဆိုလို့ရှိရင်ဒီဇန်နဝါရီလထဲမှာရဝေးကနေတရင်ကောင်းကြားရနိုင်ပါတယ်အလုံးနဲ့ပတ်သက်တဲ့တရင်ကောင်းအခွင့်အလမ်းကောင်းတွေဝင်ရောက်လာနိုင်ပါတယ်ဒါပေမဲ့မိမိရဲ့လုပ်နေတဲ့လုပ်ငန်းတွေမှာအပြိုင်ဆိုင်တွေပေါ်လာနိုင်တော့လည်းပဲကိုကအောင်မြင်မှုကိုရရှိနိုင်မဲ့အချိန်ကာလတစ်ခုဖြစ်ပါတယ်ဇာတာပရိသသမီးတွေအနေနဲ့အိမ်တော်ရေးအခြေအနေမှာဆိုလို့ရှိရင်လည်းမသိမြင်နေတဲ့အိမ်တော်ရေးတွေအခြေအနေရှိရဆိုရင်ပြန်လဲပြီးတော့သိမြင်နိုင်ပါတယ်ချစ်သူထံမှတော့၎င်းမိမိရဲ့အိမ်အောင်ဘက်ထံမှတော့၎င်းတောင်းပန်စကားတွေကြားရနိုင်ပါတယ်အဲ့တော့ရန်ညိုးရှိနေတဲ့ဇာတာပရိသသမီးတွေဆိုလို့ရှင်တော့ဒီဇန်နဝါရီလထဲမှာရန်ညိုးတွေပြပြောက်သွားပြီးတော့ကန်စာတာတွေအထူးကောင်းမွန်လာမှာပဲဖြစ်ပါတယ်အဲ့တော့ငွေတွေလည်းအလွန်ဝင်နေမယ်ပေါ့နော်ငွေလည်းအလွန်ဝင်နေမယ်ရစရာရှိတဲ့ငွေတွေလည်းပြန်ရလာနိုင်တယ်လို့ထူးဆန်းတဲ့အိမ်မကောင်းတွေလည်းမတ်လာနိုင်ပါတယ်အဲ့တော့ဇာတာပရိသသမီးတွေကဇန်နဝါရီလထဲမှာဆိုလို့ရှိရင်အထူးကံကောင်းနေပါတယ်အခုချိန်ဒီကံမကောင်းသေးတာအင်္ဂါပေါ့နော်အဲ့တော့ဇာတာပရိသသမီးတွေအနေနဲ့ဇန်နဝါရီလထဲမှာကံကောင်းစီတဲ့ကဏ္ဍက၄ကဏ္ဍပဲဖြစ်ပါတယ်အရင်တုန်းကကံမကောင်းနေတဲ့အခြေအနေတွေရှိနေတဲ့ဇာတာပရိသသမီးဆိုလို့ရှိရင်ဒီဇန်နဝါရီလထဲမှာအခြေအနေတွေပြန်ပြီးတော့ကောင်းသွားမယ်စီးပွားရေးမကောင်းနေတဲ့ဇာတာပရိသသမီးဆိုရင်လည်းဒီလထဲမှာစီးပွားရေးတွေပြန်ပြီးတော့ဥမော့သွားမယ်အဆက်ဆက်အရာအဆင်ပြေသွားပါလိမ့်မယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ခေါင်းကိုက်တာခေါင်းမူးတာအာရုံကြောနဲ့ပတ်သက်တဲ့ယောဂါလေးတွေဖြစ်တတ်ပါတယ်ကံကောင်းစေတဲ့အကြောင်းအနေနဲ့ကကြတော့ခယန်းရောင်နော်ခယန်းရောင်ရဲ့အဖြူရောင်ရဖြစ်ပါတယ်အဲ့တော့ဇာတာပရိသသမီးတွေအရေးကြီးကိစ္စတွေပြုလုပ်မယ်ဆိုလို့ရှိရင်ခရမ်းရောင်နဲ့အဖြူရောင်တက်ရောင်ရောင်ကိုဝတ်ဆင်သွားတင်ပါတယ်ဇာတာပရိသသမီးတွေအနေနဲ့ကန်စာတာတွေပို့ပြီးတော့ကောင်းအောင်ဒီဇန်နဝါရီလထဲမှာမေတ္တာတုပ်ကိုးကောင်းရွတ်ပေးပါနေ့စဉ်ရွတ်ပေးပါဒါဆိုလို့ရှိရင်တခြားသောရေတရာတွေပြုလုပ်များတဲ့မေတ္တာတုပ်ကိုးကောင်းရွတ်နေရင်တော့ဇာတာပရိသသမီးတွေကကံနေအထူးကောင်းမွန်လာမှာပဲဖြစ်ပါတယ်စီးပွားရေးရောအခြေရောအိမ်တော်ရေးရောပေါ့နော်ပြောစရာမလိုအောင်ကိုကံနေကောင်းလာမှာပဲဖြစ်ပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောသံကြီးလည်းဖြစ်ပါတယ်ခင်ဗျာဆုတောင်းဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ပဲဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဇန်နဝါရီလထဲမှာစီးပွားရေးတွေပွင့်လန်းတိုးတက်လာနိုင်ပါတယ်မိမိတို့မှာအကြံစီကြီးကြီးမားမားရှိနေရင်အကြံစီအောင်မြင်ကိန်းကြုံနိုင်ပါတယ်ယာရုတိုးဖို့ရှိနေတဲ့တောက်ကြသားသမီးတွေအနေနဲ့ယာရုတွေကြီးကြီးမားမားရကိန်းရှိပါတယ်မိမိတို့ရဲ့လုပ်ငန်းဆောင်တာတွေမှာလည်းနေရာယူရမယ်တိုးတက်မှုရရှိနိုင်မယ်အချိန်ကာလတစ်ခုဖြစ်ပါတယ်မိတို့စူးစမ်းရင်စူးစမ်းသလောက်အကျိုးရှိနေမဲ့တောက်ကြသားသမီးတွေကဇန်နဝါရီလထဲမှာအထူးကံကောင်းနေပါတယ်အဲ့တော့ပညာရေးနဲ့ပတ်သက်တဲ့တောက်ကြသားသမီးတွေရှေ့ဆိုလို့ရှိရင်မိတို့ဆောင်မွေးတွေဖြည့်ထားတယ်ဥပမာ LCCI တော့လည်းကောင်းပေါ့နော်နိုင်ငံခြားဆောင်မွေးတွေဖြည့်ထားတယ်ဆိုလို့ရှိရင်လည်းအဲဘွေဒုက္ကုံတွေရနိုင်တယ်အင်တာဗျူးတွေအွန်လိုင်းနဲ့နိုင်ငံခြားတွေတွားရနိုင်တယ်အဲ့တော့တောက်ကြသားသမီးတွေဇန်နဝါရီလထဲမှာအိမ်ရောင်းဝယ်ကိစ္စမြေရောင်းဝယ်ကိစ္စလေးတွေပေါ်ပြီးတော့အခွင့်အလမ်းနေငွေရပေါ့ရနိုင်တဲ့အခွင့်အလမ်းတွေပေါ်လာမှာပဲဖြစ်ပါတယ်เนาะပြီးတော့အချင်းမှာဆိုလို့ရှိရင်လည်းချစ်သူရဲ့ဂယုဆိုင်မှုကိုခံရနိုင်တယ်လို့အိမ်တော်ကြီးမှာဆိုလို့ရှိရင်လည်းမိရဲ့အိမ်တော်ဘက်ရဲ့ဂယုဆိုင်မှုကိုခံရနိုင်ပြီးတော့မိရဲ့အိမ်တော်ဘက်ကကို့အပေါ်ကိုပဲအမြဲတမ်းဟိုအလိုလိုက်နေမဲ့အချိန်ကာလတစ်ခုလည်းဖြစ်ပါတယ်အဲ့တော့ဖျားဖို့ခီးသွားရတတ်ပါတယ်တောက်ကြသားသမီးတွေအနေနဲ့သွားရရင်လည်းကောင်းသောသွားရခြင်းမျိုးဖြစ်တတ်ပါတယ်အဲ့တော့တောက်ကြသားသမီးတွေအနေနဲ့ဆိုလို့ရှိရင်ဒီဇန်နဝါရီလထဲမှာကံကောင်းစေတဲ့ကဏ္ဍက6ပဲဖြစ်ပါတယ်။ကံကောင်းစေတဲ့အကြောင်းကနိညိုယောင်ဖြစ်ပါတယ်။တောက်ကြသားသမီးအနေနဲ့အရေးကြီးကိစ္စတွေတွားမယ်ဆိုလို့ရှိရင်နိညိုယောင်ကိုဝတ်ဆင်သွားတင်ပါတယ်။အဲ့တော့ပို့ပြီးတော့ကံကောင်းအောင်ဆိုလို့ရှိရင်တောက်ကြသားသမီးတွေကတောက်ကြနေမှာမိတို့ရဲ့အိမ်ဖျားမှာနွားနိုးတစ်ခွက်လှူဒန်းပြီးတော့ဆူတောင်းပေးပါအပတ်စဉ်လူပေးပါမိမိတို့ရဲ့မွေးနေ့ပေါ့နော်တောက်ကြနေမှာပဲမိမိတို့ရဲ့အိမ်ဖျားမှာနွားနိုးတစ်ခွက်လှူဒန်းပြီးတော့လူရဆူတောင်းပေးပါဒါဆိုရင်ကံနေပို့ပြီးတော့ကောင်းလာမှာပဲဖြစ်ပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့စတေသားမိများအတွက်ဟောဆန်းကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာအခုတခါဟောကြားပေးမှာကစနေသားသမီးတွေပဲဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဆိုလို့ရှိရင်
ဇန်နဝါရီလရဲမှာလုပ်ငန်းတွေအချိန်ဟုန်မြင့်တိုးတက်မဲ့အချိန်ကာလတစ်ခုပါ။ရောင်းမန်းဝယ်ပွဲနေပွင့်လန်းတိုးတက်ပါလိမ့်မယ်။စီးပွားရေးတွေမှာမိမိတို့လှုပ်ထားခြင်ထားသမျှတွေအဆက်ဆက်အရာအဆင်ပြေအောင်မြင်နေမဲ့အချိန်ကာလတစ်ခုပဲဖြစ်ပါတယ်။ရာထူးကြီးကြီးရနိုင်တဲ့စနေသားသမီးတွေပဲဖြစ်ပါတယ်။အဲ့တော့ပရိဟိတလုပ်ငန်းတွေလည်းအထူးတလဲလိုက်ပြီးတော့လုပ်ကင်နေရတဲ့အချိန်ကာလပါ။အကြံစီတွေထမြောက်အောင်မြင်နိုင်တဲ့အချိန်ကာလတစ်ခုလည်းဖြစ်ပါတယ်။ဖျားဆင်းတူတော်တွေဖျားပုံတော်တွေမိမိတို့နေအိမ်ကိုကြွလာမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကံကောင်းနိုင်ပါတယ်အလုရှာနေတဲ့စနေသားသမီးတွေရှိရဲဆိုလို့ရှိရင်တော့အလုကောင်းတစ်ခုရနိုင်ပါတယ်အဲကိုပိုင်စီးပွားရေးလုပ်နေတဲ့စနေသားသမီးတွေဆိုလို့ရှိရင်ကိုပိုင်လုပ်ငန်းတွေတိုးချဲ့ခြင်းလုပ်ငန်းအစ်စ်လှုပ်ချင်းတွေရှိနိုင်သလိုလုပ်ငန်းအစ်စ်တွေမှာလည်းအောင်မြင်နိုင်မဲ့ကာလတစ်ခုဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့သွေးတိုးရာတော့၎င်းသို့မဟုတ်သွေးအားနည်းတဲ့ယောဂတော့၎င်းဖြစ်နိုင်ပါတယ်เนาะအထူးသတိထားမယ်ကျန်းမာရေးကတော့အထူးသတိထားမယ်လာတလာပါအဲ့တော့စနေသားသမီးရဲ့အနေနဲ့အိမ်အောင်ရေးမှာလည်းပျော်ရွှင်ချမ်းမြေ့မှုတွေရရှိနိုင်တယ်လို့အချင်းမှာဆိုလို့ရှိရင်လည်းမိမိချစ်သူနဲ့ရွှေလွှတ်တွေ့ရမယ့်အချိန်ကာလတစ်ခုပဲဖြစ်ပါတယ်။ရစနေသားသမီးရဲ့အနေနဲ့ဒီဇန်နဝါရီလထဲမှာကံကောင်းစီတဲ့ကနန်းက၃ကနန်းပဲဖြစ်ပါတယ်နော်။ကံကောင်းစီတဲ့အရောင်အနေနဲ့ဆိုလို့ရှိရင်မိုးပြာရောင်မိုးပြာရောင်၊နက်ပြာရောင်ဖြစ်ပါတယ်။ဒီရောင်ကလေးတွေကိုအရေးကြီးကိစ္စတွေတွားတဲ့အခါမှာဝတ်ဆင်သွားသင့်ပါတယ်။အဲ့တော့စနေသားသမီးတွေအနေနဲ့ပို့ပြီးတော့ကံကောင်းစီဖို့ရာဆိုလို့ရှိရင်ဇာတာပရိနိမနတ်မှာမိမိတို့ရဲ့အိမ်ဖျားမှာပေါ့နော်ဇာတာပရိနိမနတ်မိမိတို့ရဲ့အိမ်ဖျားမှာလက်ဖက်ရည်တစ်ခွက်နဲ့စမူစာ၃ခုလှူဒန်းပြီးတော့ဆူတောင်းပေးပါလက်ဖက်ရည်နဲ့စမူစာမရတဲ့အရက်ဒေသတွေမှာဆိုလို့ရှိရင်ကောင်းမြင်ပေါင်း၃ပွဲလှူဒန်းပြီးတော့ဆူတောင်းပေးလို့ရပါတယ်အဲ့တော့ဒါကစနေသားသမီးရဲ့ဇန်နဝါရီလထဲမှာပြုလုပ်ရမယ်ရည်ရည်ဖြစ်ပါတယ်။အဲ့တော့ဒီကနေ့ကကြတော့ဆရာမကအဲတင်းငွေကနေပြီးတော့စနေအထိနေ့တနေ့ချင်းအလိုက်ပေါ့နော်ဇန်နဝါရီလတလစွာဟော့စတန်လီကိုဖတ်ကြားဟောပြောပေးသွားတာပဲဖြစ်ပါတယ်။နောက်လာရီနောက်လာရီများမှာလည်းဆရာမအလင်းတင်တယ်လို့အဲတလစွာဟော့စတန်လီတွေဖတ်ကြားဟောပြောပေးသွားပါမယ်။ဆရာမကဆရာမထိုင်းစလီပါရွှေကုန်ဘုရားအရှိဘမုတ်ချင်းသိန်းနှကောင်အောင်နာလေးမှာဟောပြောတာပဲဖြစ်ပါတယ်။ဖုန်းနံပါတ်က3996893400ပဲဖြစ်ပါတယ်။ဆရာမစီကိုလာမယ်ဆိုလို့ရှင်ဟောကန်ပေးရမရှိပါဘူး။အဲမနက်စင်နာရီနဲ့ညနေ၄နာရီဒီဟောကန်ဖွင့်ပါတယ်။ပြီးတော့ online အနေနဲ့မေးမယ်ဆိုလို့ရှင်လည်း Viber တို့ Messenger တို့ကနေမေးလို့ရပါတယ်။ online ကနေတော့အချိန်မတတ်မှတ်ထားပါဘူး။ပြိပလူတွေဆိုလို့ရှင်သူတို့နဲ့မြန်မာပြည်နဲ့အချိန်မတူတဲ့ကြောင့်လို့ဆရာမ online အနေဆိုအချိန်တတ်မှတ်ထားခြင်းမရှိပါဘူး။အချိန်မေးဟောပေးပါတယ်။ Viber မှာတော့၎င်း Messenger မှာတော့၎င်းလာပြီးတော့မေးလို့ရပါတယ်။ညံပူစောကတော့ Wave to give ပြီးတော့နေလွှဲပေးလို့ရပါတယ်။ဆရာမရဲ့ဖုန်းနံပါတ်က3996893400ပဲဖြစ်ပါတယ်နော်။အဲ့တော့ဒီကနေ့စောင့်မျှော်ကြည့်ရှုပေးတဲ့ app ပရိသတ်တွေကနောက်ရနောက်ရများမှာသူတို့ကแชร์လို့မြင်သွားတဲ့ app ပရိသတ်တွေအတွက်ကောဆရာမကအမြဲတမ်းကြီးစုတင်ပြီးတော့ဒီ app ပရိသတ်တွေအကုန်လုံးခရီးသားသမီးတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျမခြင်းနဲ့ပြည့်စုံကြပါစေမိမိတို့အလိုရှိရာကိုလည်းအမြဲတမ်းအလိုဆန္ဒတွေလည်းမတောင့်မတမကြောက်ကြပဲနဲ့ပြည့်စုံကြပါစေလို့ဆရာမဒီနေ့ကနေစုမုံကောင်းတောင်းရင်းနဲ့ဒီကနေ့ live ကလေးကိုအဆုံးသတ်ပါတယ်အားလုံးကြီးစုတင်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်အားဆိုရင်ဒီဟောကနေပူဇော်ပြီးပြဆက်မှုတွေရတယ်။ဒါကတော့ကျွန်တော်ရဲ့ချန်နယ်ကို။ရပါ။နောက်ထပ်ဟောကနေအများသားစနေနေ့ကလေးဒီကနေ့ဟောဒီလိုပုံစံမျိုးချလာပေါ့။ခမရကျေးဇူးအများကြီးတင်ပါတယ်။သဒ္ဓမာနံသမဏံပစ္စိဏပစ္စယံပုရိမာပုရိမာကုသလဓမ္မာပစ္စိမာနပစ္စိမာနကုသလဓမ္မာနံသမဏံပစ္စိဏပစ္စယံပုရိမာပုရိမာကုသလဓမ္မာပစ္စိမာနပစ္စိမာနမြာကနဓမ္မာနံသမဏံပစ္စိဏပစ္စယံပုရိမာပုရိမာကုသလဓမ္မာပစ္စိမာနပစ္စိမာနအာကုသလဓမ္မာနံသမဏံပစ္စိဏပစ္စယံပုရိမာပုရိမာကုသလဓမ္မာပစ္စိမာနပစ္စိမာနမြာကနဓမ္မာနံသမဏံပစ္စိဏပစ္စယံပုရိမာပုရိမာဗျာကရဓမ္မာပစီမာနပစီမာနဗျာကရဓမ္မာနသမဏပစီဏပစယောပုရိမာပုရိမာဗျာကရဓမ္မာပစီမာနပစီမာနကုသလဓမ္မာနသမဏပစီဏပစယောပုရိမာပုရိမာဗျာကရဓမ္မာပစီမာနပစီမာနအာကုသလဓမ္မာနသမဏပစီဏပစယောဣဒံဣဒံဓမ္မာနသမဏန္တရာဤဓမ္မဥပဇ္ဇန္တိသ
ိတ္တသိကဓမ္မာတိတိဓမ္မာတိတေဓမ္မာနံသမဏဝိစီနဝိစေယောသာသရ